ကိုချစ်သူရည်သားကိုအိမ်အောင်ပဲထိရောက်အောင်တွားတဲ့ပုံစံလေးနဲ့ဈေးရောက်ကြည့်အောင်ပထမဦးဆုံးနံပါတ်1အချက်အနေနဲ့ကိုရဲ့နော်ချစ်သူကိုချစ်ရတဲ့သူပေါ့ဗျာအဲ့ဒါကိုသူ့ဘေးနားမှာကိုရှိရဆိုတာမြင်အောင်ကိုရှိရဆိုတာသိအောင်လုပ်တာမျိုးပေါ့ပြီးရင်သူ့ဘေးပတ်ဝန်းကျင်ကိုလည်းကိုဘလောက်တော်ချောင်းဘလောက်ကောင်းချောင်းဖြစ်အောင်နော်သိအောင်လုပ်တာမျိုးပေါ့ဟာအဲ့ဆိုရင်ဆရာရဲ့ကာစတမာဆိုရင်ဘယ်လိုစဉ်းစားမလဲကာစတမာဆိုရင်ကိုရောင်းချင်တဲ့ကာစတမာတွေကိုဈေးကွက်ထဲမှာရှိတယ်ဆိုတာသိအောင်မြင်အောင်ကြော်ညာတာမျိုးပေါ့ဗျာပြီးရင်နော်ကိုသွားချင်တဲ့ customer ရဲ့ segmentation ပေါ့နော်သတ်မှတ်ထားတဲ့နော်ကိုယ့်ရဲ့ customer ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာတွားပြီးတော့မှ sample တွေကျွေးတာမျိုးပေါ့ဗျာနော်ဟုတ်ပြီနံပါတ်1အချက်အနေနဲ့ကဟုတ်ပြီကိုယ့်ရဲ့ချစ်သူကကိုရှိနေရဆိုအောင်သူ့ကို like နေဆိုတီးအောင်မြင်အောင်ပြထားပြီးကိုယ့်ကိုလည်းစိတ်ဝင်စားမှုဖြစ်လာပြီဆိုရင်ကိုကနေမှသူရှိကိုဂယုတဆိုင်နဲ့နော်ပြောဆိုပြီးတော့မှကိုဘလို့တန်ဖို့ရှိကြောင်းနော်ဘလို့ကောင်းကြောင်းသူ့အတွက်ဘလို့အသုံးဝင်ကြောင်းသူ့ကိုဘလို့ချစ်မြတ်နိုးကြောင်းဒါမျိုးတွေကိုပြောပြီးသူ့အချစ်ကိုရယူပြီးမျိုးပေါ့ဗျာဟုတ်ပြီအဲ့ဆိုဆရာရဲ့ customer ဆိုရင်ရော customer ဆိုရင်ကိုယ့်ရဲ့ customer ကို view တစ်ဆိုင်ရောင်းချပြီးတော့မှတကယ် sales scale level နဲ့ရောင်းချပြီးတော့မှဒီပစ္စည်းဒီသူ့အတွက်ဘလို့တန်ဖို့ရှိကြောင်းနော်ဘလို့အသုံးဝင်ကြောင်းနော်ဒါမျိုးတွေကိုတေချာပြောပြပြီးတော့မှအယောင်ပိတ်နိုင်ဖို့အရှိကြီးပါပဲနံပါတ်3အချက်အနေနဲ့ကကိုချစ်သူနဲ့ချစ်သူဖြစ်သွားပြီငါချစ်သူတတန်းနေရှည်အောင်နော်သူမိဘတွေရှည်ကိုတွားပြီးတော့မှမုတ်ပေးပြီးတော့မှတွားလဲတာမျိုးတွေသူ့တငယ်ချင်းတွေကိုမုတ်ကျွေးတာမျိုးတွေနောက်ပြီးတော့မှသူ့ရဲ့မွေးနေ့ပွဲတွေမှာကိုမွေးနေ့ပွဲတွေအမှတ်တရလေးလက်ဆောင်လေးတွေပေးတာမျိုးလေးတွေသူ့ကိုဂယူးတဆိုင်ပြီးတော့မှတစ္ဆာရှိစွာရှင်းနေရဆိုတဲ့အကြောင်းတွေကိုပြသပြီးအိမ်တော်ဘက်ထိရောက်အောင်ဆွဲခေါ်သွားတယ်မျိုးဟုတ်ပြီအဲ့ဆိုရင်ဆရာ customer ဆိုရင်ရော customer ဆိုရင်လေသူ့ကို promotion တွေပေးတာမျိုးတွေသူ့အတွက်ပဲ customer service လုံးဝ focus ထားပြီး customer service ပေးတာမျိုးတွေအဲ့ဒါဆိုရင် customer ဒီမှာစိတ်ချမ်းသာသွားပြီးတော့မှကိုကလွှဲပြီးတခြားရဲ့ဆိုင်တွေကိုမသွားတော့ဘူးတခြားရှိလည်းမသွားတော့ကိုရှိမှာပဲဝယ်ပြီးတော့မှအမြဲတမ်းဝယ်တဲ့ loyalty customer ဆိုတဲ့တစ္ဆာရှိရဲ့ customer လေဖြစ်သွားတယ်အဲ့ဒါဆိုရင်ဆရာ၃ချက်လုံးပြန်ချော့မယ်ဆိုရင်နံပါတ်1ကိုချစ်သူကသူ့ရဲ့ဘေးနားမှာကိုရှိတယ်ကိုသိအောင်နော်မြင်အောင်ပြတယ်လို့မျိုးကိုယ့်ရဲ့ customer ကိုလည်းကိုဈေးခွက်ထဲမှာရှိတယ်ဆိုတာသိအောင်မြင်အောင်ပြမယ်နံပါတ်1အချက်နဲ့ကသူသိပြီးမြင်သွားပြီးစိတ်ဝင်စားလာပြီဆိုရင်အယောင်ပိုင်းနဲ့အယောင်ကိုနော်မြင်လာပြီဆိုရင်ဟလာအယောင်ပိုင်းနဲ့တေချာလေးလုတ်ပြီးတော့မှအယောင်ပိတ်နိုင်တယ်မျိုးကိုချစ်သူဆိုရင်ပေါ့ချစ်သူရည်သားဖြစ်အောင်လုပ်ရတယ်မျိုးပေါ့နံပါတ်3အချက်တွေကချစ်သူရည်သားဖြစ်သွားပြီဆိုရင်သူနဲ့တစ်လုံးနော် relationship ဖြစ်တော့အောင်ကောင်းမွန်စွာပေါ့နော်အိမ်တောင်ဘက်တီဖြစ်တော့အောင်လို့မို့လို့နော်ခုနကမျိုးနီးမျိုးစုံနဲ့ view တစ်ဆိုင်ပြီးတော့မှလုပ်ပေးတာမျိုး customer ဆိုရင်ပေါ့ဗျာသူ့ကိုတေချာလေး customer service တွေပေးတဲ့ promotion တွေပေးပြီးတော့မှ relationship တွေကောင်းစွာတည်ဆောက်ပြီးတော့မှနော်တသက်တာလုံးနော် loyalty customer တစ္ဆာရှိရဲ့ customer ဖြစ်အောင်လုပ်တာမျိုးကြီးစီစဉ်သွားလို့ရပါတယ်ချစ်သူရည်သားလေးကိုအိမ်အောင်ဘက်ထိရောက်အောင်လုပ်တဲ့ပုံစံမျိုးနဲ့ဥပအောင်ပေးပြီးတော့မှဆရာဈေးရောင်းလေးတွေကိုနော် sharing လုပ်ပြီးဖြစ်ပါတယ်အားလုံးပျော်ရွှင်ကြပါစေကျွန်တော်လည်းဆရာထိန်ပါ